အားလုံးပဲခရစ်တော်၌မင်္ဂလာပါဒီကနေ့ဟာဆိုလို့ရှိရင်ခရစ်တော်မွေးဖွားရာလထဲမှာရောက်လာတဲ့အတွက်အားလုံးကိုလည်း Merry Christmas ပါလို့နှုတ်ခွန်းဆက်ချင်ပါတယ်ဆိုတော့အားလုံးပျော်ရွှင်တော်နေ့မနက်မှာဖခင်သခင်ရဲ့ဒေသနာကိုကြားနာဖို့ရန်အားလုံးကိုယေရှုနာမနဲ့ဖိတ်ခေါ်ပါတယ်ကျွန်တော်ဒီကနေ့တရားဒေသနာကိုမဝေငှခင်မှာသူတို့ကဆုတောင်းကြပါစို့တန်ရှင်မြင့်မြတ်ဆုံးလင်ရေးတာဓမြောက်ချစ်တော်မူသောဖခင်ဒီကနေ့မနေ့မှလည်းဘုရားသခင်ရဲ့တရားဒေသနာကိုနားထောင်ခွင့်ဟောကြားခွင့်ရတဲ့အတွက်ကျေးဇူးတင်တယ်။တန်ရှင်တော်ဝိညာဉ်တော်အလုံးလုံးလေးအသက်တာမှာဟောတဲ့သူရောနားထောင်တဲ့သူရောအတူတကွတည်ဆောက်စရာခွန်အားဖြစ်စေတော်မူမိကြောင်းယေရှုနာမအားဖြင့်ဆုတောင်းကြပါလိမ့်ဖာဖရာ။အာမင်။ဒီကနေ့အဓိကပြောချင်တာလေးကတော့ခရစ်စမတ်လထဲရောက်လာပြီဆိုတော့နည်းနည်းပပလေးခွန်အားပေးရှင်းပြတိုက်တွန်းချင်တယ်။ကောင်းစဉ်လေးကတော့ခရစ်စမတ်ဆိုတဲ့စကလုံးရဲ့အသိပဲကိုကျွန်တော်နည်းနည်းလေးလေ့လာတင်ပြချင်ပါတယ်။ဘာကြောင့်လဲဆိုတော့တချို့ဟာဆိုလို့ရှိရင်ဒီခရစ်စမတ်နဲ့စကလုံးနဲ့ပတ်သက်ပြီးတော့မှနားမလည်ပဲနဲ့တုံတင်လာကြတာတွေပြောလာကြတာတွေခံယူလာကြတာတွေရှိတဲ့အတွက်ကြောင့်အနည်းငယ်တုံတင်ရှင်းပြခွန်အားပေးချင်ပါတယ်။အခြေပြုကျမ်းဟာဆိုလို့ရှိရင်ရှင်မဿဲခရစ်ဝင်ခန်းကြီး1အငယ်27ဖြစ်ပါတယ်။သားယောက်ျားကိုဖွားမြင်လိုက်မိထိုသားဒီမိမိလူတို့ကိုအပြစ်မှကယ်ချွတ်မိသူဖြစ်သောကြောင့်ယေရှုဟုသောအမည်ဖြင့်မဲ့ရမည်ဟုကောင်းကင်တမန်ဆို၏ဆိုတော့ဒီကနေ့အတိတ်ကပြောချင်တာကခရစ်စမတ်ဆိုတဲ့စကလုံးရဲ့အသိပဲကဘာလဲစကလုံးကဘယ်ကနေစဉ်သက်လာတယ်လဲတချို့ကကျွန်တော်လာမေးကြပါတယ်ဆရာရေခရစ်စမတ်ဆိုတဲ့စကလုံးကတမန်ကျမ်းစာမှာရှိလို့လားလို့ပါလို့ပြောလို့လားဆိုပြီးမှပြောကြပါတယ်ဆိုတော့ဒီအရာကိုကျွန်တော်တခွန်းနှခွန်းနဲ့ပြီးအောင်တော့ရှင်းလို့မရအောင်ဒါကြောင့်စာတပုတ်ရေးပြီးတော့မှဒီမှာအတန်ဖိုင်နဲ့ရော Facebook မှာဒီပါလေစာနဲ့ရောတင်ပြီးတော့မှအားလုံးကိုရှင်းပြခြင်းဖြစ်ပါတယ်ဆိုတော့အရင်ဦးဆုံး Christmas ဆိုတဲ့စကလုံးကိုကြည့်ရအောင် Christmas ဆိုတဲ့စကလုံးကိုတမာကျန်းစာမှာတော့ရှာလို့မတွေ့ပါဘူးဒါပေမဲ့ Christmas ဆိုတဲ့အသိပဲဟာဆိုလို့ရှိရင်ခရစ်တော်ရဲ့မွေးဖွားခြင်းလို့အသိပဲရမယ်ဆိုရင်ခရစ်ဝင်လေးကျမ်းသာမကတမန်ကျမ်းစာတအုပ်လုံးမှာခရစ်တော်မွေးဖွားခြင်းအများကြီးဖော်ပြထားတာတွေ့ရမှာဖြစ်ပါတယ်ဆိုတော့ခရစ်စမတ်ဆိုတဲ့စကလုံးကိုများသောဘာသာစကားတွေကအချို့သောဘာသာစကားတွေမှာဘာသာပြင်ရင်ဘယ်လိုပြင်တယ်လဲဆိုတော့ခရစ်တော်မွေးဖွားခြင်းလို့ဘာသာပြင်ကြပါတယ်ဥမာကျွန်တော်တို့လီဆူလိုဥမာကျွန်တော်တို့တရုတ်လိုဥမာကျွန်တော်တို့တခြားဘာသာအမျိုးမျိုးတိုင်းနာဘာသာတွေလိုနိုင်ငံခြားဘာသာတွေလိုမှာကျွန်တော်လေ့လာတဲ့အခါမှာခရစ်စမတ်ကိုဒဲ့ပြီးမှဘလိုဘာသာပြန်တယ်လဲဆိုတော့ခရစ်တော်မွေးဖွားခြင်းလို့ဒဲ့ပြန်ပါတယ်။ဒါအင်မတန်ကောင်းတဲ့အရာဖြစ်တယ်။ဆိုတော့ဒီအရာတွေကပြဿနာမရှိတော့ဘူး။ဘာကြောင့်လဲဆိုတော့ခရစ်တော်မွေးဖွားခြင်းလို့ပြောလိုက်တာနဲ့တမန်ကျမ်းစာမှာမရှိဘူးလားရှိသလားဆိုတော့မေးစရာအကြောင်းမရှိဘူး။ဘာကြောင့်လဲဆိုတော့တမန်ကျမ်းစာမှာခရစ်တော်မွေးဖွားခြင်းနဲ့ပတ်သက်ပြီးမှပြည့်နေတဲ့အတွက်ကြောင့်ဖြစ်တယ်။but မွေးမယ်ဆိုတာဟိုးဟေရှာယခေတ်ကတည်းကပြောထားပြီးမှဒီနောက်တမန်ကျမ်းစာမှာအာယာဆုနှစ်အများကြီးနောက်မှာမှဗျာဒိတ်ပြည့်စုံခြင်းဖြစ်တဲ့အတွက်ကြောင့်ဖြစ်တယ်ဆိုတော့ခရစ်စမတ်ဆိုတာခရစ်တော်မွေးဖွားခြင်းလို့ဒီပြန်ထားတဲ့ဘာသာစကားတွေအနေနဲ့ပြောမယ်ဆိုပြဿနာမရှိပါဘူးရှင်းပြဖို့လည်းမလိုပါဘူးဘာကြောင့်လဲဆိုတော့ဒဲ့ပါပဲဒါခရစ်တော်မွေးဖွားခြင်းဒါပေမဲ့ကျွန်တော်တို့အင်္ဂလိပ်လိုကြည့်အောင်ကျွန်တော်ဒီကနေ့သုံးတဲ့ Christmas မြန်မာလိုသုံးတဲ့ Christmas မြန်မာလိုမှာကျွန်တော်တို့ခရစ်တော်မွေးဖွားခြင်းဆိုတာထက် Christmas လို့သုံးတာများကြပါလေဆိုတော့ Christmas ကဘာလဲအင်္ဂလိပ်လိုနဲ့နားလည်ရရင်လည်းလွဲပါတယ်အင်္ဂလိပ်လိုနဲ့ပြောရမယ်ဆိုရင် Christ ဆိုတာ Christ ကိုပြောခြင်းဖြစ်တယ်ခရစ်တော်ပေါ့နော် Mass ဆိုတာက MASS ဆိုလို့ရှိရင်လူထုကိုပြောခြင်းဖြစ်တယ်အင်္ဂလိပ်လိုဒါကြောင့်ခရစ်တော်နဲ့လူထုလို့နားလည်ရတယ်ဆိုတော့ဖျားသခင်ကလူတွေစီမှာလာခြင်းလူတွေကိုကယ်တင်ခြင်းလို့နားလည်ရလွယ်ပါတယ်ဒါဟာဆိုလို့ရှိရင်ခရစ်စမတ်ရဲ့အဓိကအသေးပဲကိုကျွန်တော်တို့နားလည်ရခြင်းဖြစ်တယ်ဒါပေမဲ့ကျွန်တော်တို့မူရင်းစကားကိုလေ့လာကြည့်တဲ့အခါမှာမူရင်းစကလုံးစဉ်သက်လာပုံကိုလေ့လာကြည့်တဲ့အခါမှာခရစ်စမတ်ဆိုတာကိုမြန်မာလိုဒဲ့ပြန်ရရင်ခရစ်တော်မစ္စာလို့အဓိပ္ပာယ်တက်ရောက်ပါတယ်အတန်ထွက်ပါတယ်ခရစ်တော်ဆိုတာအရှိာ Christ ဆိုတဲ့ဟာကိုကျွန်တော်အရင်လေ့လာကြအောင်အနောက်က Mass မစ္စာဆိုတဲ့ဟာကိုကျွန်တော်နောက်မှသင်ပြမှာဖြစ်တယ်ခရစ်တော်ဆိုတဲ့ Christ ကိုကျွန်တော်တို့လေ့လာတဲ့အခါမှာသူ့ရဲ့မူရင်းစကလုံးက Greek လို့လာခြင်းဖြစ်တယ် Greek
Christ ဆိုတာ Crypto ကိုဆိုလိုခြင်းဖြစ်တယ်ဆိုတော့စကလုံးကမူရင်းလို့ X နဲ့စတဲ့စကလုံးကနေဆင်းသက်လာတာဖြစ်တယ်အသိပ္ပယ်ဟာဆိုလို့ရှိရင် Christ ဆိုတဲ့အသိပ္ပယ်ဟာဆိုလို့ရှိရင်ဘိသိက်ခံရသူပဲဖြစ်ပါတယ်ဘိသိက်ခံရသူလို့ပြောလိုက်တဲ့အခါမှာတမန်ကျမ်းစာကိုဖတ်ကြည့်လိုက်တဲ့အခါမှာသခင်ယေရှုခရစ်တော်ပေါ်မှာဗျာဒိတ်ပြည့်စုံခဲ့တဲ့အတွက်ယေရှုဟာခရစ်တော်ပဲမူချပြောနိုင်ပါတယ်ဒါကြောင့် Christmas ကိုကျွန်တော်တို့အတူကောက်အနေနဲ့အရှိယခရစ်ကိုခရစ်ကိုအိတ်လို့ပြီးတော့မှခရစ်မတ်အိတ်မတ်လို့ရေးတတ်ကြပါတယ်ဒါဟာဆိုလို့ရှိရင်လေမူရင်းဂရိစာဖြစ်တဲ့အိတ်စ်နဲ့စတဲ့စကလုံးကိုခရစ်တော်ကိုရေးပြီးတော့မှအိတ်ဆိုပြီးမှရှိတလုံးကိုအတူကောက်ယူလိုက်ခြင်းဖြစ်ပါတယ်ဒါကိုတချို့နားမလဲတဲ့သူတွေကအိတ်ဆိုတာအမားတင်ဂေတာဖြစ်ကြောင်းတုံတင်တတ်ကြတယ်ဒါသုံးလို့မရဘူးလို့တုံတင်တတ်ကြတ
อ่ะอ่ะกาวเนี่ยหลูหาซะโลษิยครึตครึตตอโกกรีโลเยทาชิงโกโซโลนี่ชิงဖြစ်တဲ့အတွက်ကြောင့်คริสต์มาสလို့အစီပဲရေးရေးအက်ဒါကြောင့်ကျွန်တော်တို့ခရစ်ကိုကြည့်မယ်ဆိုရင်ခရစ်ကိုဂရီလိုနဲ့အတူကောက်ရေးရင်အက်ဆိုတဲ့သင်္ကေတကိုရမှာဖြစ်တဲ့အတွက်ကြောင့်ဒါကိုနားလည်ရမှာဖြစ်ပါတယ်ဆိုတော့ဒုတိယစကားလုံးဖြစ်တဲ့မတ်စ်ကိုလေ့လာကြည့်ရအောင် English လို့မက်ဆိုတာMASS ဆိုတာကိုလူထုကိုပြောချင်းဖြစ်ပါတယ်ဒါပေမဲ့စကားလုံးကိုတေချာလေ့လာတဲ့အခါမှာမက်ဆိုတဲ့စကားလုံးဟာလာတင်ဘာသာစကားကအနေစဉ်သက်လာခြင်းဖြစ်ပါတယ်လာတင်စကားကငိုရီးယားဘက်အနေစဉ်သက်လာတယ်ဆိုတော့မီဆာMISSA ဆိုတဲ့မီဆာကနေစဉ်သက်လာတာဖြစ်ပါတယ်အဓိပ္ပာယ်ကတော့ပြီးဆုံးခြင်းအောင်မြင်စွာပြောင်းကျခြင်းသဘောတက်ရောက်ပါတယ် တခါတလေမှာဝုတ်ပြူစီဝေးချင်းလဲတက်ရောက်ပါတယ်ဆိုတော့ကနဦးအသိန်းတော်မှာဝုတ်ပြူစီဝေးပြီးသွားတာနဲ့အချင်းချင်းလာတင်ပါရာစကားနဲ့ဒီလိုနှုတ်ဆက်ကြပါတယ်အစ်မီဆာအက်လို့နှုတ်ဆက်တဲ့အလေထစတင်အသုံးပြုလာကြကနေစလာတာဖြစ်ပါတယ်အသိပ္ပယ်ကတော့အစီဝေးပြီးပြီးပြန်ကြတော့လို့တက်ရောက်ပါတယ်နောက်ပိုင်းမှာမီဆာကိုကျေးဇူးတော်ချီးမွမ်းခြင်းရည်အဖြစ်ပုံဆောင်လာကြပါတယ်ယနေ့ယူမန်ကာတိုလ
satin pekhede lu khan yu ja ba de da jaw di kane myama pi ma pau yahan min ji yaw la bi lo ma misa taya ro ko la lou nei chin phit ba de da jaw ye kane ye kane thi human katle de ha takhin yesu ye atwe ne ata pwe ro ko khan yu de jizu tin do ye phit ji ji ma ma pyu lou le shi ba de da ha so lo shin ye mat so de misa latin ba da saka ye sin tat la pon ko chano lo na le ya ma phit ba de Ni gong chou ni ne pyo ya yin Christmas so da English sa galon a ya na le ya yin Christo ne lu thu lo na le ya ba de tacha ba da saka de pyan tha de Christo mwe phwa chin lo ji me so yin a da pu wi ma na le lwe ba de Christo mwe phwa chin yu yu ta man be na le ya ba bi da ba me mu yin sa galon a ni ne Christo pyu do yit kaung lo kaot che cha lo ya ba lai me ba chang le so lo Christ so da Christo Mass ဆိုတာကပူဇော်ခြင်းရစ်တမျိုးကိုပြောခြင်းဖြစ်တယ်။ဒါကြောင့် Christmas ဆိုတာခရစ်တော်မွေးဖွားခြင်းတစ်ခုတည်းမဟုတ်ပါဘူး။အသေးခံခြင်းနဲ့ရှင်ပြန်ထမြောက်ခြင်းအပါအဝင်တနည်းအားဖြင့်ကယ်တင်ခြင်းအောင်မြင်စွာပြီးဆုံးခြင်းဖြစ်ပါတယ်။ဒါမှအမှုပြီးပြီးလောကလူသားတွေထာဝရအိမ်တော်ကိုပြန်လို့ရမှာဖြစ်ပါတယ်။ Hallelujah ။ဒီနေ့ Christmas မှာအားလုံးခရစ်တော်ကိုရတော်သူများဖြစ်ပါစေလို့အားလုံးကိုဆုတောင်းပေးလိုက်ပါတယ်။အားလုံးပေါ်မှာဘုရားသခင်ကောင်းချီးပေးပါစေ။ Amen ။